ချစ်ရတဲ့သူနဲ့အတူရှိချိန်မှာတင်ဘာတွေးနေတယ်ဘာခံစားနေတယ်ဆိုတာသူတို့အကုန်သိနေတယ်လို့တင်ထင်နေဘူးပါသလားကိုယ်တိုင်ဘာမှမပြောဘဲနဲ့တောင်သူတို့နားလည်နေလိမ့်မယ်လို့ယုံကြည်နေတာမျိုးပေါ့တကယ်တော့ဒါဟာရင်းနှီးတဲ့ဆက်ဆံရေးတွေကိုတိတ်တဆိတ်ပျက်စီးစေနိုင်တဲ့စိတ်ကူးယဉ်မှုတစ်ခုပါဒီစိတ်ကူးယဉ်မှုကဘာလဲဘလို့ဖယ်ရှားနိုင်မလဲဆိုတာလိလာကြည့်ကြရအောင်ရင်းနှီးတဲ့ဆက်ဆံရေးတွေမှာရင်းနှီးမှုဆိုတာကိုကျွန်တော်တို့ကတစ်ဖက်လူအပေါ်ထက်ခါတလဲလဲယူဆထားတဲ့အရာတွေနဲ့သတ်မှတ်တတ်ပါတယ်ဒီလိုယူဆချက်တွေကိုကျွန်တော်တို့နှစ်ဦးစလုံးကလက်ခံကျင့်သုံးနေမိပြီးပြဿနာတွေရှိနေရင်တောင်ဘယ်တော့မှဆွေးနွေးဖြစ်ကြတာမရှိပါဘူးကိုချစ်သူကကိုထင်တဲ့လောက်နားမလဲတာမျိုးကိုမြင်သာမှုရှိတယ်လို့ထင်ယောင်ထင်မှားဖြစ်ခြင်းလို့ခေါ်ဆိုပါတယ်ကျွန်တော်တို့ဟာကိုယ့်ရဲ့အတွင်းစိတ်အခြေအနေတွေကိုပတ်ဝန်းကျင်ကလူတွေအထူးသဖြင့်ကိုယ့်နဲ့အရင်းနှီးဆုံးလူတွေကအလွန်တိတာထင်ရှားတယ်လို့ယူဆတတ်ပါတယ်ဥပမာမိုနီကာနဲ့ကော်နာတို့ရဲ့ဇာတ်လမ်းကိုကြည့်အောင်ကော်နာကသူ့မှာရုတ်တရက်အလုတ်ခီးထွဲရတော့မယ်အဲ့ဒါမိုနီကာမိသားစုလာလေတဲ့ရက်နဲ့တိုက်ဆိုင်နေတယ်လို့ပြောပြပါတယ်မိုနီကာဒီတဲ့ရင်ကိုကြားတော့ဘိုက်ထဲမှာတင်းလာသည်ပခုံးတွေတင်းသွားပါတယ်သူမကကော်နာဟာဒီအပတ်ဘလောက်အရေးကြီးလဲဆိုတာသိတယ်လို့ထင်နေပါတယ်မော်နီကာကကော်နာကိုစူးစူးဆိုင်ဆိုင်ကြည့်ရင်ဘာမှမပြောဘဲအလုတ်ခရီးကိုဖြတ်လိုက်မယ်လို့ယုံကြည်နေပါတယ်ရက်အနှဲငယ်ကြတော့ကော်နာကခရီးထွက်သွားတဲ့အတွက်မော်နီကာကအရန်ဒေါသထွက်ပြီးနာကျင်ရပါတော့တယ်ကော်နာဘလို့လို့ဒီလောက်ဂယုမဆိုင်နိုင်ရတာလဲလို့သူမကတွေးနေမိပါတယ်တစ်ဖက်မှာလဲကော်နာကလွန်ခဲ့တဲ့လအနှဲငယ်ကမော်နီကာသူ့အလုတ်ခွန်ဖိအားတွေကိုနားလေပြီးခဲ့တာကိုပြန်အမှတ်ရပြီးသူမလည်းအခုသူ့အခြေအနေကိုနားလေလိမ့်မယ်လို့ယူဆခဲ့ပါတယ်စိတ်ပညာသူတေနာတွေကဒီဖြစ်စဉ်ကိုမြင်သာမှုရှိတယ်လို့ထင်ယောင်ထင်မှားဖြစ်ခြင်းလို့သတ်မှတ်ပါတယ်လူတွေဟာသူတို့တွေးနေတာနဲ့ခံစားနေတာတွေကိုဘေးပတ်ဝန်းကျင်ကဘလောက်နားကြလဲဆိုတာကိုအလွန်အကျွမ်းခံမှန်းမိတာဖြစ်ပါတယ်ဥပမာအနေနဲ့အလောက်ကစီဝေတစ်ခုကိုဥဆောင်နေချိန်မှာတင်ကစိတ်လှုပ်ရှားနေပြီမဲ့အားလုံးကတင့်ကိုညင်သက်ပြီးကောင်းကောင်းကင်တွယ်နိုင်ခဲ့တယ်လို့ပြောတာမျိုးပေါ့ဒီလိုထင်ယုံထင်မှားဖြစ်ခြင်းကရင်းမိတဲ့ဆက်ဆံရေးတွေမှာအထူးသဖြင့်ပိုအားကောင်းပါတယ်ကျွန်တော်တို့ဟာချစ်သူတွေဟာကျွန်တော်တို့ရဲ့ခေါင်းထဲမှာကိုယ်ထဲမှာရှိနေပြီးကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေစံတတွေခံစားချက်တွေကိုကျွန်တော်တို့ထင်ထားတာထက်အများကြီးပိုနားလည်တယ်လို့တကယ်ပဲထင်နေတတ်ပါတယ်တကယ်တမ်းတော့ကိုယ့်ရဲ့ချစ်သူကကိုယ့်ကိုကောင်းကောင်းသိပေမဲ့သူတို့မှာသူတို့ရဲ့ကိုယ်ပိုင်အတွင်းစိတ်ကပါရှိပါတယ်ဒါကြောင့်ကိုပြောတာမပြောတာအားလုံးကိုသူတို့ရဲ့ကိုယ်ပိုင်အမြင်နဲ့ပဲစစ်ထုတ်ပြီးကြည့်မြင်တတ်ကြပါတယ်ဒီလိုယူဆချက်တွေကတိုက်ရိုက်ပြောဆိုမှုတွေမရှိတဲ့အခါသူငါ့ကိုနားလေတယ်ငါမပြောဘဲနဲ့ငါလိုအပ်တာကို तू သိတယ်ငါဒီလောက်ခံစားနေတာ तू လည်းအတူတူပဲခံစားနေမှာချစ်ချင်းမြတ်တာဆိုတာလွဲတယ်ဆိုတဲ့ရင်းနှီးမှုဆိုင်ရာစိတ်ကူးယဉ်မှုတစ်ခုကိုဖြစ်ပေါ်စေပါတယ်တကယ်တမ်းအချစ်ဆိုတာလွယ်တယ်ဆိုတဲ့စိတ်ကူးယဉ်မှုကလက်တွေ့ဘဝနဲ့မတိုက်ဆိုင်တဲ့အခါကိုချစ်သူကကိုကိုမသိဘူးဒါမှမဟုတ်နားမလဲတဲ့အခါဆက်သွယ်မှုမရှိလို့ဆိုတာကိုမသိပဲနားကျင်မှုတွေစတင်ဝေးရောက်လာပါတယ်သူသာဂယုဆိုင်ရဲ့အဲ့ဒီခရီးကိုတွားမှာမဟုတ်ဘူးဒါမှမဟုတ်ငါဘလောက်စိတ်ပြက်နေလဲသူသိတာပဲဒါပေမဲ့သူလိုချင်တာကိုပဲလုံးနေတယ်ဆိုပြီးကိုမချစ်မမြင်ဂယုမဆိုင်ဘူးလို့ကောက်ချက်ချမိတတ်ပါတယ်ကိုချစ်သူကကိုထင်တယ်လို့နားမလဲတဲ့အခါစိတ်ပြက်အားငယ်မှုတွေမလွဲမသွေဖြစ်လာတာကြောင့်အတွေးဖတ်ခြင်း mind reading ဆိုတာဟာထိခိုက်နစ်နာစေတဲ့စိတ်ကူးယဉ်မှုတစ်ခုဖြစ်လာပါတယ်ဒီလိုနဲ့နှစ်ဦးစလုံးအတွက်ပင်ပန်းနွမ်းနယ်စရာဖြစ်လာပြီးမကြည်နပ်ချက်တွေစုပုံလာပါတော့တယ်စုံတွဲကုထုံးပညာရှင်တဦးအနေနဲ့ရုန်းခံနေရတဲ့စုံတွဲတွေမှာဖြစ်ပေါ်နေတဲ့အတွေး bubble တွေကိုအလွဲတကူမြင်နိုင်ပါတယ်တချို့စုံတွဲတွေမှာဒီလိုအတွေး bubble တွေဟာနာရီပေါင်းများစွာဒါမှမဟုတ်ရက်ပေါင်းများစွာကြာနိုင်ပြီးတချို့တွေမှာတော့နှစ်ပေါင်းများစွာကြာမြင့်နေပါတယ်ယူဆချက်တွေနဲ့ခံမှန်းချက်တွေပေါ်အခြေခံတဲ့အတွေး bubble တွေဟာနာကျင်မှုနဲ့မကျေနပ်ချက်တွေရဲ့နှဆိုင်တဲ့ပုံစံတွေကိုဖန်တီးပေးပါတယ်သူမငါ့ကိုနားလေတယ်ဆိုတဲ့စိတ်ကူးယဉ်မှုကဆွဲဆောင်မှုရှိပါတယ်ဒီစိတ်ကူးယဉ်မှုကရှုပ်ထွေးတဲ့အရာတွေကိုပြောဖို့မလိုပဲချစ်သူနဲ့နက်နက်ရှိုင်းရှိုင်းနားလည်မှုရှိပြီးတက်တောင့်တတဖြစ်စေတယ်လို့ဆိုလိုတာပါစစ်မှန်ပြီးရေရှည်တည်တတ်တဲ့ယဉ်နှီးမှုကဒီစိတ်ကူးယဉ်မှုထက်အနှဲငယ်တော့ပိုပြီးရှုပ်ထွေးနိုင်တယ်ဆိုတာလက်ခံလိုက်ပါကိုချစ်သူနဲ့အမြဲမေးမြန်းရှင်းလင်းနားလည်မှုလွဲတာတွေကိုပြင်ဆင်ပြီးကိုပိုမိုကောင်းမွန်စွာဖော်ပြကသူ့ကိုလည်းပိုမိုနားလည်အောင်ကြိုးစားဖို့လိုပါတယ်တိုက်ရိုက်ပြောဆိုဆက်သွယ်မှုအတွက်လမ်းဖြတ်နည်းမရှိပါဘူး
တသက်တာအိမ်အောင်ရေးတွေတောင်ဒီလိုထိုက်ရိုက်ပြောဆိုမှုတွေပေါ်မှာပဲတီမိပြီးတိုးတက်နေကြတာဖြစ်ပါတယ်ဒီလိုဆက်ဆံရေးဆိုင်ရာနဲ့နေတဲ့နားလည်မှုတွေကိုဆက်လက်လေ့လာဖို့ကျွန်တော်ကို follow လုပ်ထားနိုင်ပါတယ်